ဓိကတော့သူ့ကိုတချင်းဆိုဖို့ပေါ့တချင်းသူတို့တွေကတိတ်ပြီးတော့ဟို practice ကတိတ်ပြီးတော့မလုပ်ကြအောင်မလုပ်တဲ့ခါကျတော့အမြဲတမ်းလုပ်နေဖို့အဲ့ဒါလေးပါပဲနောက်တစ်ခုကတချင်းလေးတွေဆိုလဲဟိုကိုကသမီးဘယ်လိုပုံစံမျိုးလေးတွေကြိုက်တယ်လဲပေါ့နော်ဖေးပေးနာထောင်အဲ့လိုမျိုးပေါ့သူနားထောင်တဲ့တချင်းတွေသူကြိုက်တဲ့တချင်းတွေကိုကျွန်တော်ကလိုက်ပြီးနားထောင်ပေးပါတယ်။အဲ့လိုနားထောင်ပေးပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ထုတ်လုပ်နိုင်ဖို့ကျွန်တော်ကြိုးစားပါတယ်။ဟုတ်။အဆူပိုင်းနဲ့ပတ်သက်ပြီးတော့အခုနောက်ပိုင်းတော့တော်တော်လေးအားရချင်တယ်မှုရှိလာပါတယ်။ဟောပွဲတွေဆိုတာလည်းသူတော်တော်လေးကောင်းလာပါတယ်။ဟုတ်။အသက်အရွယ်လည်းစိုက်ပါတယ်။ဆိုတော့အခုကအသက်19ဖြစ်လာပြီဆိုတော့နည်းနည်းလူကြီးဖြစ်လာပြီပေါ့နော်။သူကောင်းကောင်းဆိုနိုင်လာပါပြီ။ဟုတ်။သူကတော့တခြားအနုပညာကအဲဟိုသူကြောင်းပေါ့နော်ဒီ channelism မှာသူအဲလိုဓာတ်ပုံရိုက်တာတော့ပါလို့သူဝါသနာပါတယ်အချင်းနားထောင်တယ်တော်တော်နားထောင်တယ်ဂီတနုပညာဘက်ကိုပို့ပြီးတော့ဝါသနာပါပါတယ်ဟုတ်အဲအဲ့ဒါတော့လောလောဆယ်အကန့်တရားနဲ့ပဲဆိုင်တယ်ကျွန်တော်တို့ကတော့ဟိုအမြဲတမ်းတော့သူ့ကိုလေသူ့အတွက်ဆိုတော့အမြဲတမ်းကျွန်တော်တို့စိတ်ထဲမှာရှိတယ်နောက်ပြီးတော့တချင်းတွေလည်းဟိုထပ်ပြီးတော့စုနေတယ်ပေါ့နော်နောက်တက်အဲ့လိုမျိုးတီးတန့်တော့သမီးနဲ့ထွက်ဖို့တော့အစီအစဉ်မရှိဘူး။ဒါပေမဲ့ဟိုသားဖားနှစ်ယောက်ဆိုတဲ့တခြင်းလေးတပုတ်တော့ရှိတယ်။အဲကျွန်တော်တို့ဘယ်ထဲမှာတုံးပြမလဲဆိုတာတော့မသေးကြသေးဘူး။ဟုတ်။အခုလောဆယ်လက်တလောဆိုရင်နောက်ဆုံးထွက်ခဲ့တဲ့ဖြန့်ခင်းခွေတဲ့အရင်ချင်းဆက်ချီတဲ့ဂျိုးပေါ့။ဟုတ်။အာကွာတာပေါ့။ကွာတယ်။တခြင်းပုံစံတွေကကျွန်တော်တို့ခေတုံးကပုံစံလိုတွေတော့မဟုတ်တော့ဘူးဆိုတော့ဟိုသူတို့ခေတွေထဲမှာလိုက်ပြီးစီးမျောနိုင်မှုကိုယ့်ကိုယ်လည်းတော့တင်ယူခဲ့ရပါတယ်လိုက်ပြီးတော့စီးမျောနိုင်မှုပါဆိုတော့ဟို ख्वा ချားချက်တွေကတော့တချင်းအနေနဲ့ကတော့တချင်းကောင်းမှုကတော့လုံးဝအဓိကကျပါတယ်ဘယ်ခေပဲဖြစ်ဖြစ်ပေါ့နော်တချင်းကောင်းမှုကတော့နံပါတ်1ပေါ့နောက်တစ်ခုက create လုပ်တဲ့အခါမှာသူကထူးခြားစမ်းသပ်မှုလေးရှိလာတာတစ်မျိုးပေါ့နော်ခေအရာထူးခြားစမ်းသပ်မှုလေးရှိလာတယ်ဆိုတော့ဥစ္စာကိုလေ့လာတာပေါ့ကျွန်တော်ကတော့အခုလက်တလောကတော့တခြင်းနေရေးတယ်နောက်ပြီးတော့ပွဲရသည်ဖြစ်တဲ့အတွက်ပွဲဆိုမယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကိုစပြီးတော့အားပေးခဲ့တဲ့အတွက်လည်းကျွန်တော်ကြိုးစားခဲ့ပါတယ်ပရိသတ်အားပေးမှုဟိုရအောင်ဆက်ဆက်ပြီးတော့ရအောင်လည်းကျွန်တော်အမြဲတမ်းကြိုးစားပါတယ်နောက်တစ်ခုကတခြင်းဆိုတဲ့နေရာမှာလည်းမဟုတ်ဘူးတခြင်းရေးတဲ့နေရာမှာပါပရိသတ်အားပေးမှုကရှိခဲ့တဲ့အတွက်ကြောင့်ကျွန်တော်ရေးရတာလည်းအားရှိပါတယ်ဒါကြောင့်ဒီလိုကနေပြီးတော့ဆက်ဆက်ပြီးတော့ကိုယ့်ရဲ့ဟိုရင်သွေးပေါ့နော်ကိုယ့်ရဲ့မျိုးဆက်တွေကိုလည်းဆက်ပြီးတော့အားပေးကြတဲ့ပရိသတ်တွေကိုလည်းကျေးဇူးများတင်ပါတယ်